ိတ်ကြီးရယ်ဆိုတာလေးကိုလည်းလည်းလေးစဉ်းစားကြည့်အောင်စိတ်ကြီးတယ်တနည်းအားဖြင့်တော့လွယ်လွယ်ကူကူနားလည်လွယ်အောင်ဆိုဒေါသထွက်တယ်ဒေါသကြီးတယ်ပေါ့နော်ကလေးတယောက်ဟာကိုလှုပ်ချင်တာမလှုပ်ရလို့ဟန်တားလိုက်လို့ရှိရင်လိုဘမပြည့်မှုဖြစ်သွားတယ်အဲ့ဒီလိုဘမပြည့်မှုရဲ့တကယ်ပုံမှန်ဖြစ်လေဖြစ်တာရှိတဲ့အပြုတ်မှုတွေဒေါသဖြစ်ခြင်းပါဒါဆိုရင်ကလေးတယောက်ကိုကျမတို့ကဟန်တားလိုက်တာသူလှုပ်ချင်တာကိုကျမတို့ဟန်တားလိုက်တာသူလှုပ်ချင်တာမရတဲ့အခါမှာသူလှုပ်ချင်တာကိုပေးမလို့တဲ့အခါမှာအဲ့ဒီအခါမှာကလေးသည်အကျန်းဖက်ခြင်းဖြစ်ပါလေဟိုဒေါသဖြစ်ခြင်းဖြစ်ပါလေဒေါသဖြစ်တဲ့အခါကျတော့သူ့ရဲ့အပြုတ်အမူကတမ်းမှမဟုတ်တော့ပဲနဲ့ကြမ်းတမ်းနိုင်တယ်ဒါပေမဲ့အပြုတ်အမူကတော့အမျိုးမျိုးကွဲပြားနိုင်တာပေါ့စောစောကမေမေဒီမီးထားတဲ့ချိန်မှာတခုခုကိုကောက်ပေါက်လိုက်တာတို့နော်တခုခုကိုပစ်ချပြီးတော့ပစ်ချလိုက်တာတို့အော်ငိုလိုက်တာတို့အဲ့လိုမျိုးတွေဖြစ်ပါတယ်ဆိုအမျိုးမျိုးပဲပေါ့နော်အပြုတ်အမူကတော့ဒါပေမဲ့အတူတူပါပဲအဲ့တော့ကလေးကိုဘာလုပ်လိုက်လို့လဲကျမတို့ကသူလှုပ်ချင်တာကိုကျမတို့ကဟန်တားလိုက်လို့သူလှုပ်ချင်တာကိုပေးမလို့ဒါဆိုဒီချက်ရဲ့အားလုံးကိုကျွန်တော်တို့ကပေးလို့ရမှာလားမေးလို့ရတယ်ဥမာကလေးကကကြီးကင်ကျင်တယ်ဆိုပါတော့ဟဲ့ဟဲ့မကင်နဲ့မကင်နဲ့ကလေးကကြီးကင်နဲ့အမလီဟလာကကြီးနဲ့ထိုးမိသွားမယ်ဆိုပြီးအတင်းကလေးကကြီးကိုဆွဲလို့ရင်ကလေးရရင်မရဘူးဆိုပြီးအော်ငူတော့မှာပဲခြေတော့စောက်တော့မှာဝုန်းနိုင်ကျဲတော့မှာပဲဒါဆိုကျွန်တော်တို့ဘာလုပ်မလဲကလေးကကြီးလိုချင်တယ်ကကြီးလိုချင်တာကိုတကယ်လို့ကကြီးကိုမပေးဘူးဆိုရင်အော်ငူမယ်ဆိုရက်ကလေးတယောက်ကိုကကြီးတော့ပေးလို့မရဘူးဖုံးမိမှာဆိုလို့သို့တော်လည်းကကြီးနဲ့အလားတူရဲ့အခုဆိုပလတ်စတစ်ကကြီးလေးတွေရှိမယ်စသည်ဖြင့်ပေါ့နော်ဒါမှမဟုတ်လည်းအာယုံပြောင်းပြီးတော့တမီးရဲ့မလုံးနဲ့လို့ကျမတို့ကမဟန်တာဘူးပေးလို့ရမှာပေးလို့လိုက်တော့မှ तू ကဒီဒေါသ तू ဟန်တာမှုကဟို तू လိုလိုဘမပြည့်မှုမဖြစ်ဘူးပေါ့ဆိုတော့ကကြီးမပေးဘူးကကြီးနဲ့တူတာပေးလို့ရတယ်ကကြီးနဲ့တူတာမရှိဘူးဒါကိုအမှတ်တမဲ့ထားလိုက်မယ်တမီးလားမမေတို့ဒီမှာဟင်းရွက်ကလေးချွေးနေတယ်ဒီကျဒီလိုလေးချွေလိုက်လို့ရတယ်။တပြည့်အဲ့ဒါလေးကိုချွေကြည့်ပါလား။စသည်ဖြင့်ပေါ့နော်။တခုခုအာယုံကြောင်းလိုက်မယ်။သူ့ကိုပေးမလို့ဘူးလို့မဟန်တာဘူး။ကျမတို့ဒီသူ့ကိုပေးလို့မယ်။သို့တော်လည်းအန်ဒီရမရှိဘူးဆိုရင်တော့ပေးလို့မယ်။အန်ဒီရရှိလာဆိုရင်တော့ကျမတို့ကပေးမလို့ဘူZFM, caring for well-being.